普通话讲比较流利，就阿比家人尼古喵咪个啦吧。第二条西安的老松阳的人尼古听说比罗马皮巴嘞。普通话乌松尼尼只要没说清楚，没解释拉西里的阿平的尼古个嘞马西丁阿龙个脑梗啥子嘛哩？普巴卡卡马拉古帮那些西丁的拉美女阿弟嘛可以不干烂拉的说来听吗？没解释拉西里的阿拉刚路耶丁刚上公布的出国大比格个库钱的。公布的尼阿玛阿萨多文要个啥比那件没西的嘞？对讲不罗拉美女阿弟嘛罗，丁对一切都文明，一对比瓦嘞个啥子嘛哩个可以不对上几年阿嘞皮巴嘞？丁也来西脑梗个啥子嘛哩皮的琼斯多。拉波蒂呢？奥达曼尼都哈罗，库门尼耶尼亚马，比瓦萨杜格扎皮南杰米西拉乔，尼比亚瓜里乌拉加拉梅努亚迪马罗，阿丁耶脑坑格扎多马瑞哥，阿皮布瑞乔扎拉拉雷皮巴雷。曼彻斯特城队的利巴布丁呢？皮米亚雷波鲁贝古新皮亚拉哈，多里脑加尼格比苏拉罗，脑蛋耶阿内杰迪里加雷，特库巴维马。库斯罗杰诺曼彻斯特城队呀，皮米亚雷波雷比苏奥姆格扎塔亚迪皮梅雷，勒康努格扎塔皮雷波恩塞乔马罗，东泽的库里昆比乌比塔亚达雷皮巴雷。偏的敌人在上边的里登斯堡也破不了这一招。曼城里边瓜迪奥拉和拉梅努亚迪马罗，阿丹内斯也格扎多马里古，保内斯西丹也东比比考尤多布瑞。曼彻斯特城里边的大红西里古表示他来留守他巴雷。科罗纳维尔叫偏的里古不是你们也拿给格雷个？你别不话也勒他嘛！你也留个格扎多马里亚，如果伊巴雷脑袋掉皮个皮，阿丁多来双攻格扎皮塔内内格扎多马里掉吧。现在今年十月，越南格扎马皮的六个格扎马里格罗，第二的马赛丁的边坡都蛮难塞，西坡的格扎皮塔奶奶扛了一把。马赛丁格罗第二的边的六个坡子呢，被顶了起来，拉美女的马前面的稳稳也是抓个位置没，格扎马里如果等下每节开开的过，身边两路拉美女的马养车抓不起你的，所以边的正常里格来跑偏他家玩嘞。这边格莱丁的格扎马里也撒娇的等下嘞，那让男生那苦你的别洗了脚，格莱丁啊撒娇的等太多钱没洗了呗，拉美女亚的嘛养差不多时间你家了吧？马赛丁的第二的表达他的计算你们了，格莱丁的六个格扎马里第二个过年的嘞，面积八万的嘞，是吧？阿龙的地产嘛吧？大家好，今天的正在李丹也报表介绍了曼彻斯特城的哈，拉美女亚的嘛，丁的脑梗的格扎马里个，因阿皮内幕对，马赛丁的六个脑梗格扎马里个可以不对，马赛丁这个橄榄木的披露你披露报表打给他吧。那他表示的这个国际要没事就行了。Premier League 的顶级的比赛是把切尔西的曼彻斯特城的队友拉美女亚的嘛，拉齐奥的关联格扎马比的米兰科维萨贝奇可以不对，拉齐奥顶级的橄榄木的披露你给加比苏的嘛。皮克雷内里的个曼彻斯特城的队友，拉齐奥关联格扎马比的萨贝奇可以不就帮改变没？格莱丁阿罗表示的个底价没得买亚的了，曼彻斯特城的队友拿尼亚拉来皮巴嘞。都没哭起嘛，就是说拉美女亚的表示的啥的，普利克没输就行了。还是有点像老公女管理个啥子嘛，来帮咱洗车的，咱们他来比输比哦，等于嘛破比他玩嘞。阿等那是俺呢，有个啥子嘛哈喽。老公拉齐乌马比亚达他的集团的叫拉美女亚的嘛喽，普利米亚的格莱丁吉的嘛，比亚集团阿巴可以不就在看你的个啥子嘛的要来皮巴嘞。阿哭输就行了，还是有点阿个啥打的皮都，伊格里德个拉美女亚的嘛喽。丁也关了格扎多马皮图，搭配下拉齐乌马十四米的进球呗。整个目的的个金山进来将拉美女亚的马罗，丁表目神拿西尼的苏比表述他将来碰下塔瓦的嘞。拉齐乌丁阿格扎在拉皮图卡罗斯坎波伊的利亚的表述给亚马，部门思路进行了格扎多马也神拿出来个言言几把嘞。给位格扎多马瑞个突如其来的丁的西尼亚梅西尼亚攻送的米拉美女亚的马，丁表目的前点米路提梅思路进行了进入巴卡皮特纳姆西巴布，格扎多马也神拿过来了布卡罗新的马呗。萨贝卡丁内留阿内加里来追个比丁队来苗几比赛开了格扎多马的工地要吧？丁内那个队伍送小进来了，蛮不好把握。他们来格扎多马的身上个样业绩来讲，那个比的都在拉美女亚的嘛，丁表皮没输吧？个进入你那扎西被平端难看了，没输把握，手臂的刚刚输开了吧？萨贝卡罗拉齐奥丁队第二股在利物浦的格扎皮塔比东在乔古队啊，那是乔古的潘迪皮塔奶奶看了格扎多马的奥利皮巴嘞。第二天的早上，工人让那些亚的马罗拉齐奥丁队东在的玻璃格扎皮塔比阿古队啊，看了古的潘迪皮塔奶妈嘞。昨天一天，曼尼加皮的乔西莫里纽卡罗，然后曼彻斯特城的队伍刚对阵格雷卡，拉齐奥看了卢萨贝卡可以为主办改变。
Manchester United ha ai di chain ga lagaw go pyaung jwe ji long long aw cha me ma bi nai ga da jaung ka sa thama go kho yu ko lo let lut khe ya ba de. Hai me aku lagaw spa tin go kan jwe de kha ma cha yin lo ဒါပေမဲ့ဒီမှာအတင်းရဲ့ကွင်းလယ်ကစားသမားဖြစ်တဲ့ Antonio ကထွက်ခွာဖို့ရှိနေတာကြောင့်ကွင်းလယ်ကစားသမားတယောက်ဖြစ်သူ Lazio အတင်းရဲ့ကွင်းလယ်ကစားသမား Savage ကိုဒါပေမဲ့ဒီမှာစပါတင်ကခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်။ဒါပြင်၎င်းကစပါတင်မှာကစားခဲ့တဲ့ Christian Eriksen ရဲ့နေရာကိုလည်းအစတုဝင်ရောက်ကစားနိုင်စွမ်းရှိတဲ့ကြောင့်စပါတင်ကတော့မျက်စိကျလာတာပါ။ Manchester United ရဲ့အတင်းကတော့အကယ်၍သာလာမယ့်နေရာဒီမှာပေါ်ပါကအတင်းပြောင်းပြစ်ပါက၎င်းတို့အနေနဲ့လာမယ့်နေရာဒီမှာတော့ Lazio ကွင်းလယ်ကစားသမားကိုခေါ်ယူဖို့တော့တရားအနုရှိနေတယ်လို့ဆိုထားတာပါ။တော်တော်လေးပေါ်ပါဟာလာမယ့်နေရာဒီမှာတော့ထွက်ခွာဖို့တရားမတရားဆိုတာပြင်အပြောင်းရွှေ့ရာသီတွေကလည်းဘယ်ချိန်ဖွင့်မယ်ဆိုတာမသိသေးတဲ့ကြောင်း Manchester United ရဲ့အပြောင်းရွှေ့ကတော့တကယ်ကိုနောက်နေ့ဝယ်ရှိနေတာပါ။ဒါပြင်၎င်းကွင်းလယ်ကစားသမားကတော့ Serie A ပြိုင်ဘက်အသင်းတွေဖြစ်တဲ့ Juventus နဲ့ Inter Milan ကခေါ်ယူဖို့ကြိုးပမ်းခဲ့ပြီးမဲ့အသင်းရဲ့ကစားသမားကိုယ်တိုင်က Lazio အသင်းရဲ့ပြည်တွင်းပြိုင်ဘက်တွေစီကိုမပြောင်းရွှေ့ချင်တဲ့ကြောင်း Premier League ကိုရွေးချယ်ပဲရှိနေတယ်ဆိုပြီးတော့ဖော်ပြထားကြပါတယ်။2015ခုနှစ်မှာဘယ်ဂျီယံကလပ်ချင်းအသင်းကနေပေါင် 16.2 တန်းနဲ့လာဇီယိုအသင်းကိုရောက်ရှိခဲ့ရတာဖြစ်ပါတယ်။ကစားသမားဟာလာဇီယိုအသင်းမှာတော့9နှစ်ကြာကစားပေးပြီးနောက်အခုချိန်မှာတော့လာမယ့်နေရာဒီမှာအသင်းပြောင်းဖို့အတွက်တော့အသင်းရဲ့တာဝန်ရှိသူတွေကိုအတည်ပြုထားတာဖြစ်တယ်လို့လည်းဖော်ပြထားကြပါတယ်။နောက်ထပ်သတင်းတစ်ခုကိုဖော်ပြရရင်တော့အာဆင်နယ်အသင်းရဲ့ကနဝင်ကစားသမားဟောင်းဖြစ်သူတီယာရီအွန်နရီကလာမယ့်နေရာဒီမှာအသင်းရဲ့အဓိကတိုက်စီမှုဖြစ်သူအူဘာမီယန်အနေနဲ့ကလပ်အသင်းကထွက်ခွာမယ်ဆိုတာက၎င်းအနေနဲ့နားလည်ဖို့ပြီးနိုင်ကြောင်းပြောဆိုခဲ့တဲ့သတင်းမှာအူဘာမီယာက2019-2020ရာသီကဒေါ့မွန်တင်းကလေးအာဆင်နယ်တင်းကိုပြောင်းရွှေ့ခဲ့တဲ့ကစားသမားတယောက်ဖြစ်ပြီးအာဆင်နယ်တင်းရဲ့68ပွဲမှာ62ဂိုးဖြင့်တွင်းယူပါပြီးခဲ့တဲ့ရာသီကတော့ပရီးမီးယားလိဂ်ရဲ့ဂိုးသွင်းအများဆုံးကစားသမားစုကိုလည်းရရှိခဲ့သူဖြစ်ပါတယ်။သို့ပေမဲ့လာမယ့်နေရာဒီမှာတော့အသက်30ရွယ်ကစားသမားဟာအတင်းကထွက်ခွာဖို့ပြင်ဆင်နေပြီးအာဆင်နယ်တင်းနဲ့လည်းစာချုပ်တင်တာဟာ2021ခုနှစ်အထိပဲရှိတာကြောင့်အူဘာမီယာကတော့လာမယ့်နေရာဒီမှာအတင်းနဲ့လမ်းခွဲပြီးနောက်ထပ်စိန်ခေါ်မှုအသစ်တွေကိုရင်ဆိုင်ကျင်နေတယ်ဆိုပြီးပြောဆိုခဲ့တာလည်းဖြစ်ပါတယ်။ဒါပြင်အာဆင်နယ်တင်းကကန်လန်ထားတဲ့စာချုပ်တီကိုလည်းဥပမာမြန်ကညင်းဆိုကအတင်းပြောင်းဖို့ကိုတော့စိတ်ဆုံးဖြတ်ထားပြီးလို့လည်းဆိုခဲ့တာဖြစ်ပါတယ်။ကလပ်အသင်းရဲ့ကနဝင်ကစားသမားဖြစ်သူတီယာရီအွန်နရီကတော့၎င်းအနေနဲ့ဥပမာမြန်ကိုအတင်းမှာဆက်ရှိစီဖို့ဆန္ဒပြုခြင်းပြီးမဲ့ကစားသမားဟာသူ့ရဲ့အိမ်မက်တွေကိုအကောင့်ထဲပို့နိုင်ဖို့ဆိုလို့ရှိရင်တော့အတင်းပြောင်းမှရလိမ့်မယ်ဆိုပြီးပြောဆိုခဲ့တာပါ။ဒါပြင်အွန်နရီကလည်းအာဆင်နယ်တင်းကနေ2009ခုနှစ်မှာဘာစီလိုနာတင်းကိုပြောင်းရွှေ့ခဲ့တဲ့ကစားသမားတစ်ယောက်လည်းဖြစ်ပါတယ်။ဒီလိုမျိုးပြောင်းရွှေ့ပြီးမှတော့ဘာစီလိုနာတင်းနဲ့တူချန်ပီယံလိဂ်ဖလားပါဆိုကူနိုင်ခဲ့တာပါ။အွန်ရီကတော့ Sky Sport နဲ့ online ကနေအမေးဖြေပြုလုပ်ခဲ့ရမှာတော့ကစားသမားတွေဆိုတာသူတို့လုပ်ချင်ရာကိုလုပ်ပိုင်ခွင့်ရှိပါတယ်။အကယ်၍တရားရုံးကအသင်းမှာအရန်ရေးချင်နေပြီးအသင်းကထွက်ခွာဖို့ဆန္ဒဖြစ်နေတယ်ဆိုလို့ရှိရင်လည်းအသင်းအနေနဲ့သူ့ကိုတားဆီးလို့မရနိုင်ပါဘူး။ဒါကြောင့်ကျွန်တော်လည်းပဲ2009ခုနှစ်တုန်းကဘာစီလိုနာကိုပြောင်းရွှေ့ခဲ့ရတာပါ။ခင်ဗျားအနေနဲ့တော့အသင်းတင်းတင်းပေါ်မှာတိစာရှိစွာနဲ့ကစားနိုင်ဖို့ဆိုလို့ရှိရင်တော့အချိန်ကြာပြီးအများကြီးကစားရဖို့လိုပါလိမ့်မယ်။ဒါပေမဲ့ကစားသမားတွေကသူ့ရဲ့အောင်မြင်မှုတွေကစားသမားဘဝတစ်ချောင်းအောင်မြင်မှုတွေကိုကြည့်မယ်ဆိုလို့ရှိရင်တော့အတင်းပြောင်းတင်းပါက၎င်းတို့အနေနဲ့အတင်းပြောင်းရမှာဖြစ်ကြောင်းကိုလည်းပြောဆိုခဲ့တာပါ။အကယ်၍အာဆင်နယ်အတင်းရဲ့ပရိသတ်တယောက်အနေနဲ့ဆိုလို့ရှိရင်တော့ဥပါမီယန်ကိုကျွန်တော်ကအတင်းမှာပဲဆက်ပြီးရှိနေစေချင်တာပါ။ဒါပေမဲ့ခက်တာကကစားသမားတွေရဲ့ဘဝအတွက်မှာအောင်မြင်နေဆိုတဲ့အလံကြောင်းကိုဖော်ပြနိုင်မှုအတွက်တော့ကစားသမားတွေကအောင်မြင်နိုင်တဲ့အတင်းစီတွေကိုပြောင်းရွှေ့လို့လိုအပ်ပါတယ်ဆိုပြီးအွန်နရီကပြောဆိုခဲ့တာလည်းဖြစ်ပါတယ်။နောက်ထပ်သတင်းကူကိုကြည့်ရမယ်ဆိုလို့ရှင်တော့ Manchester United နဲ့ Brazil ကိုနေလို့ဖြစ်တဲ့ Fred ကတော့၎င်းရဲ့ပထမဦးဆုံး Manchester United အသင်းမှာပထမဦးဆုံးရာသီမှာရုန်းကန်ခဲ့ရတာနဲ့ပတ်သက်ပြီးပြောဆိုခဲ့တဲ့သတင်းမှာ Fred ဟာတော့2018ခုနှစ်မှာ Shakhtar Donetsk နဲ့အသင်းကနေပေါင်52တန်းနဲ့ Manchester United ကိုပြောင်းရွှေ့ခဲ့တဲ့ကွင်းလယ်ကစားသမားတစ်ယောက်ဖြစ်ပြီး၎င်းဟာ Shakhtar Donetsk နဲ့အသင်းမှာ900တိကျာကစားခဲ့တဲ့ကစားသမားတစ်ယောက်ပါ Manchester United ရဲ့အသင်းနဲ့9နှစ်စာချုပ်ချုပ်ဆိုနိုင်ခဲ့တဲ့ကစားသမားလေးဖြစ်ပါတယ်ရှေ့တာဒုနဲ့မှာပြသထားတဲ့ခြေစဲနေကြောင်း Manchester United ရဲ့အတင်းရဲ့နီးပြဖြစ်သူ Mourinho က Manchester United ကိုခေါ်ယူဖို့စိတ်ဝင်စားလာခဲ့တာဖြစ်ပြီး2018ခုနှစ်မှာတော့ရအောင်ခေါ်ယူနိုင်ခဲ့တာလည်းဖြစ်ပါတယ်။ Fred ဟာတော့၎င်း Manchester United ကိုစရောက်ပြီးကလေးက Jose Mourinho ရဲ့လက်အောက်မှာရုန်းကန်ခဲ့ရုံမက Mourinho မထွက်ခွာခင်နောက်ဆုံး6ပွဲမှာလည်းတပွဲသာကစားပြီးထားရတဲ့ကစားသမားလည်းဖြစ်ခဲ့ပါတယ်။ဒါပေမဲ့ Manchester United အတင်းကိုနီးပြဆိုရှာကင်တွေ့ပြီးနောက်ပိုင်းမှာတော့ Fred ဟာတပြေးပြေးနဲ့ Manchester United အတင်းရဲ့ကစားကွင်းနဲ့တူအန်ကြလိုက်ပြီး၎င်းဟာလည်း၎င်းကစားရတဲ့အချိန်တွေမှာအတော်ကိုပြည့်စက်ကစားခဲ့တယ်ဆိုတာကိုတော့ပရိသတ်တွေအားလုံးနဲ့တွေ့မြင်မိကြမှာပါ။အခုဆိုရင်တော့ပရီးမီးယားလိဂ်ပြိုင်ပွဲတွေမရနာထားသေးခင်ကဖရက်ရဲ့အကြီးချင်းကို Manchester United နဲ့ပရိသတ်တွေတောင်မှကအတင်းရဲ့ပြိုင်ပွဲကစားသမားတွေကပါတွေ့မြင်ခဲ့ကြရပြီလည်းဖြစ်ပါတယ်။ Manchester United ရဲ့အတင်းဟာတော့ပရီးမီးယားလိဂ်ရဲ့အဆင့်9နေရာမှာသာအခုလက်ရှိရပ်တည်နေပြီမဲ့ဖရက်ကတော့လာမယ့်ပရီးမီးယားလိဂ်ပြိုင်ပွဲတွေပြန်လည်စတင်ဖြစ်မယ်ဆိုပါကလည်းအနေနဲ့အကောင်းဆုံးကြိုးစားပြီးအတင်းကိုထိတဲ့ပုံမြင်တဲ့အဆင့်ကိုရအောင်ကြိုးစားသွားပေးချင်ကြောင်းလည်းပြောဆိုထားခဲ့တာပါ။ဖရက်ကတော့၎င်း Manchester United ရဲ့ပထမဦးဆုံးရာသီမှာရုန်းကန်ခဲ့ရတာဟာပွဲထွက်ခွင့်မရလို့လို့ဆိုခဲ့တာပါ။ပွဲထွက်ခွင့်ရတဲ့အချိန်မှာတဖြည်းဖြည်းချင်းခြေစွမ်းတွေတက်လာခဲ့တဲ့ဖရက်ဟာတော့ Mourinho ၎င်းနဲ့ပထမဦးဆုံးစတင်ကင်တွယ်ခဲ့တဲ့ပုံမှာခြေ
ကျွန်တော်ပြသဖို့ရုံးကန်ခဲ့ရပြီမဲ့နောက်ပွဲဒီမှာတော့အတုံးမပြုတ်ခဲ့တော့တာလည်းဖြစ်ပါတယ်နောက်ထပ်ပြောင်းရွှေ့သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှင်တော့AC Milan အသင်းဟာလာမယ့်နေရာဒီမှာရီယက်အသင်းရဲ့လူငယ်ကစားသမားဖြစ်သူလူကာဂျိုဗစ်ကိုခေါ်ယူဖို့အတွက်ရီယက်မက်ဒရစ်နဲ့ကမ်းလှမ်းမှုတွေပြုလုပ်ခဲ့ပြီဆိုတဲ့သတင်းမှာလူကာဂျိုဗစ်ကတော့ဖရန့်ဖတ်အသင်းမှာတ
်တဲ့ကြောင်းလာမယ့်နွေရာသီမှာတော့ Real Madrid အသင်းဟာ AC Milan အသင်းတန်ကိုပေါင်35တန်းခံလောက်နဲ့ရောင်းချဖို့အစီအစဉ်ရှိနေပြီလို့အီတလီယန်အောက်လက်သတင်းစာဖြစ်တဲ့ Calcio Mercato ရဲ့ဖော်ပြချက်အရသိရပါတယ်AC Milan အသင်းရဲ့ CEO ဖြစ်သူကတော့လာမယ့်နွေရာသီမှာ Real Madrid အသင်းရဲ့ကစားသမားကိုအငှားဖြင့်ခေါ်ယူပြီးစာချုပ်ထဲမှာတော့ AC Milan အသင်းကဝယ်ယူချင်ပါကဝယ်ယူခွင့်ကိုထည့်သွင်းချုပ်ဆိုသွားဖို့အတွက်လည်းစံထားရှိနေတယ်လို့ဖော်ပြထားပါတယ်။လူကာဂျိုဗီကိုခေါ်ယူဖို့အတွက်တော့ AC Milan အသင်းသားမကနာပိုလီအသင်းကလည်းလာမယ့်နွေရာသီမှာခေါ်ယူဖို့ကြိုးပမ်းနေတာပါ။သို့တော်လည်းပဲပြီးခဲ့တဲ့နေ့တွေကတော့ AC Milan အသင်းကတော့ Real Madrid အသင်းထံ၎င်းကစားသမားကိုခေါ်ယူဖို့အတွက်စတင်ချိတ်ဆက်မှုတွေပြုလုပ်နေခဲ့ပြီလို့လည်းသိရပါတယ်။ပြီးခဲ့တဲ့ရာသီတွေမှာလူကာဂျိုဗီဟာမိမိကအသင်းကနေအငှားပြန်လည်ကစားပြီးပြီးဆုံးတဲ့အခါမှာတော့ဘွန်ဒက်လီဂါကလပ်အသင်းဖြစ်တဲ့ဖရန့်ဖတ်အသင်းကိုပြန်လည်ရောက်ရှိခဲ့ပြီးဖရန့်ဖတ်အသင်းအတွက်တရာစီလုံးမှာ18ဂိုးတီးသွင်းယူပေးထားနိုင်ုံမကယူရိုပါလိမ့်မှာလည်းစီမီဖန်နဲ့ဒီပူဆောင်ပေးနိုင်ခဲ့တဲ့ကစားသမားတယောက်လည်းဖြစ်ပါတယ်။အဲ့ဒီလိုမျိုးခြေစွမ်းနေကြောက်ဇီဒန်ကတော့ရီယယ်မက်ဒရစ်အသင်းနဲ့အရောက်ခေါ်ယူနိုင်ခဲ့ပြီးမဲ့ပထမဦးဆုံးရာသီမှာပဲကစားသမားကခြေစွမ်းပြသဖို့တော်တော်လေးကိုယုံကန်နေရတာကြောင့်လာမယ့်နေရာဒီမှာတော့ကစားသမားကိုအငှားသို့မဟုတ်အပြည့်အစုံရောင်းချနိုင်မှုတော့စီစဉ်မှုတွေပြုလုပ်နေကြတယ်လို့ဖော်ပြထားပါတယ်။ရီယယ်မက်ဒရစ်အသင်းကတော့ဘောလုံးပွဲတွေမရွှေ့ပြောင်းခင်ကတည်းကဘာစီလိုနာအသင်းအောက်နှစ်မဲ့အယောနဲ့ဒုတိယနေရာမှာရပ်တည်နေတာပြီးလာမယ့်ဘောလုံးပွဲတွေပြန်စတဲ့အခါမှာကြာရင်တော့ရီယယ်မက်ဒရစ်အသင်းရဲ့ကုသမားဖြစ်သူကော့ထရိုက်ကချန်ပီယံဘောလုံးပွဲမှာမပြီးဆုံးသေးတဲ့အကြောင်းနဲ့ဒီရာသီမှာတော့ဘာစီလိုနာအသင်းဟာစပိန်လာလီဂါဖလားကိုရရှိနိုင်စွမ်းမရှိဘူးလို့ပြောဆိုခဲ့တာလည်းဖြစ်ပါတယ်။နောက်ထပ်သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှိရင်တော့ပြီးခဲ့တဲ့နေ့တွေကမှပြင်သစ်လီဂူပွဲစဉ်တွေဟာပိတ်သိမ်းခဲ့တာကြောင့်လီဂူဝမ်းရဲ့ဂိုးသွင်းများသောကစားသမားစုကိုတော့18ဂိုးနဲ့ဘာပေကရရှိခဲ့တယ်ဆိုတဲ့သတင်းမှာသူ့ပြင်မဲ့လို့ဂိုးသွင်းများသောကစားသမားစီးရင်မှာတော့ PSG တိုက်စီမှုဘာပေနဲ့မိုနာကိုတိုက်စီမှုဝီဆန်ဘန်ရတာတို့ဟာ18ဂိုးနဲ့အတူတူပူးတွဲရပ်တည်ခဲ့ကြပြီးမဲ့ရွှေဘနက်စုကိုတော့ဘာပေကရရှိခဲ့တာလည်းဖြစ်ပါတယ်ဒီနေ့နိုင်ငံကလာတဲ့သတင်းတွေအရတော့ဘာပေနဲ့ဝီဆန်ဘန်ရတာတို့ဟာ18ဂိုးအတူတူပူးတွဲရပ်တည်ခဲ့ပြီးမဲ့ဘာကြောင့်ဒီရွှေဘနက်စုကိုတော့ဘာပေကရရှိခဲ့တာလဲဆိုတဲ့ပုံမှာလီဂူဒီဖူဘောပရော်ဖက်ရှင်နယ်ဆိုတဲ့ပြင်သစ်လီဂူရဲ့အုပ်စုတစ်ခုသူအဖြစ်ရှင်းပြထားပါတယ်။ပြင်သစ်သတင်းစာအရီလီကီရဲ့ဖော်ပြချက်အရတော့ဘာပေဟာပွဲ20ပဲကစားပြီး18ဂိုးတီးသွင်းယူပေးထားနိုင်တာဖြစ်သလိုဘန်ရန်ဒါကတော့26ပွဲမှာမှ18ဂိုးပဲသွင်းယူပေးထားနိုင်ကြတာကြောင့်ဘာပေကရရှိခဲ့တာလို့ဖော်ပြထားတာပါ။ဒါအပြင်ဘန်ရန်ဒါရဲ့18ဂိုးတွေက3ဂိုးဟာပင်နေဒီကသွင်းယူရရှိခဲ့တာဖြစ်ပြီးဘာပေကတော့18ဂိုးတွေမှာပင်နေဒီကတစ်ဂိုးမှပါဝင်ခြင်းမရှိခဲ့တာကြောင့်ရွှေဘနက်စုကတော့ဘာပေကရရှိခဲ့တာလို့ဖော်ပြထားပါသေးတယ်။ဒါကြောင့်၎င်းတို့ကတော့ရွှေဘနက်စုတဲ့ဂိုးသွင်းဆွမ်းရည်တွေရှင်နိုင်ကြရမှာအသက်21နှစ်ရွယ်ဘာပေကတပွဲအသင်းတို့3.9ရာခိုင်နှုန်းနဲ့ဘန်ရဒါကတော့3.69ရာခိုင်နှုန်းပဲရှိခဲ့တာပါ။ဒါကြောင့်မို့ပြင်သစ်ဘောလုံးအားကစားပွဲချုပ်တာဝန်ရှိသူတွေကဘာပေကိုရွှေဘနက်စုပြဖို့အတွက်မဲပေးခဲ့ကြတာလည်းဖြစ်ပါတယ်။ဘာပေဟာပြီးခဲ့တဲ့ရာသီကလည်း29ပွဲမှာ33ဂိုးတီးသွင်းယူပေးထားနိုင်ခဲ့တာကြောင့်ရွှေဘနက်စုကိုရယူနိုင်ခဲ့တဲ့ကစားသမားပါ။ဒါပြင် PSG အသင်းကတော့ပြီးခဲ့တဲ့တစ်ပတ်ကပြင်သစ်လီဂူ1နဲ့ပြင်သစ်လီဂူ2တွေကိုကန်ဆယ်ပြုလုပ်ခဲ့တာကြောင့်ချန်ပီယံဖြစ်ခဲ့တဲ့အသင်းဖြစ်ပြီးအသင်းရဲ့ကစားသမားလေးဖြစ်သူဘာပီကတော့ရွှေဘနက်စုကိုဇူကူနိုင်ခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့် PSG အသင်းရဲ့တိုက်စစ်မှုဖြစ်သူဘာပီနဲ့မိုနာကိုအသင်းရဲ့တိုက်စစ်ကစားသမားဖြစ်သူဝီဆန်ဘန်ရတာတို့ဟာတွင်ကို18ဂိုးနှုန်းချင်းတူပေမဲ့အဓိကအချက်ဖြစ်တဲ့ဘာပီကပွဲ20နဲ့18ဂိုးတွင်ထားနိုင်ခဲ့တာနဲ့ဘန်ရတာက26ပွဲမှာ18ဂိုးပဲတွင်ယူထားနိုင်ခဲ့တာကြောင့်ဘာပီကရွှေဘနက်စုကိုဇူကူရရှိခဲ့တာလို့ဖော်ပြထားကြပါတယ်။